ီးရွယ်တာတော့မဟုတ်ပေမဲ့ပေါ့နော်ဟိုကျွန်တော်တို့ရဲ့ die hard fan တွေရှိရပေါ့နော်တကယ်အမေရိကန် fan တွေအတွက်ကိုကျွန်တော်ကက်လိတာကျွန်တော်တို့ကဒီဖြောပြေးရေးသမားတွေဆိုတဲ့အတွက်ကြောင့်မလို့ကျွန်တော်တို့လုပ်လိုက်တဲ့ entertainment တစ်ခုကဒီပရိသတ်အတွက်ကိုမှစဉ်းစားသွားရတယ်ဟိုတွေးခေါ်သွားရတယ်ညာနိုင်လားမညာဘူးလားရုပ်ရှင်လေးတကားကြည့်ရတယ်လို့ပေါ့နော်အကွဲမှလားမသိဘူးညာနိုင်တာလားမသိဘူးဆိုတာကျွန်တော်တို့ကဒီပရိသတ်အတွက်ရတာတကူပေးလိုက်တာပါအဲ့ဒီရတာလေးရတဲ့အတွက်ကမှကျွန်တော်တို့ကပရိသတ်ကိုကျွန်တော်တို့အဲ့ဒီလိုမျိုးလေးပြန်ပေးတဲ့အတွက်ကျွန်တော်တို့ကပရိသတ်ကိုတော့ကျေးဇူးတင်ရသေးတယ်ဟုတ်အခုကိုပေးတဲ့ message ရောက်သွားတဲ့သဘောဟုတ်ကဲ့ပါဗျာဟုတ်ဟုတ် Fate long day to do my drama ကျွန်တော်တို့က professionally အလုပ်လုပ်နေတဲ့အတွက်ကြောင့်မလို့ဒီ professional way ပဲသွားကြတာပေါ့နော်ကျွန်တော်တို့မော်မနှစ်ယောက်ကအမြဲတမ်းပေါ့ဒီလိုလေးတင်လိုက်အောင်လားဆိုပြီးရောလေဟိုရည်ရွယ်တာတော့မဟုတ်ပေမဲ့ပေါ့နော်ဟိုကျွန်တော်တို့ရဲ့ die hard fan တွေရှိရေပေါ့နော်တကယ်အမေရိကန် fan တွေအတွက်ကိုကျွန်တော်ကက်လိတာအဲ့လိုမျိုးလေးပေါ့ဟုတ်ကဲ့ဒါကက်လိရတာပေါ့နော်ဒီလိုမျိုးပရိသတ်တွေအဲ့လိုဖြစ်သွားရင်ဒါကိုတို့ကကျင်းနဲ့နေတော့အဲပရိသတ်အဲ့လိုဖြစ်သွားရင်ကျင်းနဲ့တယ်ဆိုတာကောင်းတဲ့ဝေးပေါ့နော်ကောင်းတဲ့ဝေးပေါ့ကျွန်တော်တို့ကမောင်နှမအချင်းချင်းစသလိုမောင်နှမချင်းချင်းနောက်သလိုမောင်နှမချင်းချင်းပြောသလိုကျွန်တော်တို့ရဲ့ die hard fan တွေကအကိုမမ်းပြူနဲ့လားဗာညာလာမီးတဲ့ဟာလေးတွေကဟိုကျွန်တော်တို့အတွက်ကဒါမဟုတ်ဘူးညီမလေးတို့ဘာဖြစ်နေညာဖြစ်တယ်ပေါ့နော်အဲ့လိုလေးတွေကပျော်စရာလေးတွေပေါ့ဟုတ်အခုလက်ရှိကတော့ကျွန်တော် social media ပေါ်မှာသွားတဲ့ business ကိုပဲကျွန်တော်လက်ခံပြတာများတယ်။ဆယ်လပိုင်းကျရင်တော့ကားရိုက်ထွက်တာထွက်ရတော့မယ်ဟုတ်ကဲ့။ဟုတ်ကဲ့။ဒီလိုလည်းရှိတိုင်းပြည်သက်တရားမဟုတ်တဲ့ဒါအရင်နဲ့အပဟုတ်ထင်တာတွေမဟုတ်တော့ဘူး။ဘယ်လိုမျိုးလုပ်ဖြစ်လာလဲ။ဘယ်လိုမျိုးကြောက်လဲ။ဟောကျွန်တော်တို့ရဲ့အမှုပညာရှင်တွေကဒါတွေအကုန်လုံးကြုံတွေ့ရမှာပဲလေ။အဲ့ဒါဟိုခန္ဓာရဲ့အတိုင်းအတာ limit တစ်ခုအထိအဲဘယ်လောက်အတိုင်းအတာဒီခံနိုင်ကြလဲပေါ်မှာပဲမူတည်တာပါ။အဲ့တော့ဘယ်လိုမျိုးမဟုတ်တာလဲ။ကိုယ်ဆွဆွဲခဲ့ရင်တော့ကြောက်ရင်လက်ရှိလာတာမဟုတ်ကြော်ရဲလို့ဩအဓိကတော့လေအဲကျွန်တော်တို့ကဟို action ပေါ်မှာဘယ်လို reaction ပေးရမလဲဘယ်လို reaction လေးလှုပ်လိုက်ရမလဲဆိုတာပဲမူတည်ပါတယ်ဗျဟုတ်ခုနမဖြစ်နေတူတော့ပြောတယ်ကျွန်တော်တို့ကသင်းဆိုလဲကောင်းတယ်လို့ဟုတ်တာမပြောရှောက်ပြောပြန်ပြီ record တော်တော်ရွတ်တန်တယ်လို့ပြောတယ်ဩကျွန်တော်ကအဲကျွန်တော်ကဒါရာရိုးနဲ့ခင်လာတော့ JE ရဲ့တချင်းနေနဲ့ကြီးလာတာလေ JE ရဲ့ rap တွေဆိုတဲ့သဘောကြတယ်အဲအဲ့လိုမျိုးပေါ့နော် rap တွေဆိုလို့ရှိရင်လည်းသဘောကြတယ်အဲပြီးရင်တချင်းဆိုတာလေဝါသနာလည်းအရင်ပါပေါ့နော်ကိုက technique တွေလည်းမဆိုနိုင်ဘူးပြီးအဲဖော့ပျော်ပြောင်းပြီးတော့ပေါ်ပြောင်းလို့လည်း technique တွေနဲ့လည်းမဆိုတတ်တဲ့ခါကြတော့အဲတချင်းကဟိုဝါသနာရှင်တတ်တတ်ပါပဲဟုတ်အဲ့တော့ခုနပြောတာတော့ကဲကောင်းနေတယ်မပြောရင်သူ့ကိုဖေးအဲ့တော့ကိုအဲ့တော့ကိုမှတော့မြောက်တာပါတချင်းတပုတ်ကအရင်ကြိုက်လို့နားထောင်တယ်ခဏခဏနားထောင်တယ်ကိုကလိုက်စုံနေကြလို့ရှင်ရင်ပါသွားလည်းဖြစ်နိုင်ပါတယ်ဗျဟုတ်ဆိုလို့အစီအစဉ်တော့အဲ rap ဆိုလို့တော့အစီအစဉ်တော့မရှိပါဘူးဒါပေမဲ့ဒီ pop တချင်းလေးတွေကျွန်တော်နဲ့ live music လေးတွေတော့စီစဉ်ထားပါတယ်ဗျဟုတ်ဒီ new normal နဲ့ live နေတိုင်းမှုတွေမှာဟုတ်ရောလိုက်ပြီးတော့အသားကျနေဟုတ်အသားကျနေပါပြီဒါကလေကျွန်တော်တို့အတွက်ဟိုဒီ dependent mid ji ကောင်းတဲ့ way ကိုသွားတယ်လို့တောင်ယူဆလို့ရသေးတယ်ပေါ့နော်အဲကောင်းတဲ့သူတွေအားရောက်လာတယ်မကောင်းတဲ့သူတွေခွဲခွာသွားရတယ်အဲကို့အပေါ်မှာတကယ်အဲမြေတားသစ္စာရှိတဲ့လူတွေအားရောက်လာတယ်အဲ့လိုမျိုးတွေပေါ့အဲပြီးလို့ရှိရင်လည်းအဲမိသားစုကိုအချိန်ပေးလာနိုင်တယ်အကိုတကယ်ဝါသနာပါလိုက်အားလေးတွေ new skill တွေပါလုပ်နိုင်တယ်ဆိုတာလေးလုပ်လာနိုင်တဲ့အတွက်ကျွန်တော်တို့တကဘာလုံးခဏလေး break လုပ်လိုက်တဲ့သဘောပေါ့ဟုတ်လာမှာပေါ့ဒီကလာမှာခုနကကြားပြီးတယ်ဟန်မိတ်တွေလုပ်နေတာတော့အော်ဟုတ်အဲ့ဒါတော့အရင်တော့ဟာလေးကိုသူကမေးတာပါအဲကျွန်တော်ကအရင်တော့ဒီဟန်မိတ်ကတ်ကလေးလုပ်တယ်လေအဲ့ဒီဟာလေးကိုသူကမေးသွားတာကျွန်တော်အရင်တော့အဲ့ဒီ invitation ကတ်ကလေးလုပ်တယ်ပေါ့အဲ့လေ online ကနေကြည့်ပြီးတော့ inspiration ယူနီးနာယူပြီးလုပ်ရတဲ့ဟာလေးပေါ့အခုတော့မလုပ်နိုင်တော့ဘူးအရင်တော့ဆိုအဲဟိုမင်္ဂလာဆောင်ပိတ်စာတို့ anniversary ပိတ်စာတို့တော့မှာကြတယ်ဗျဟုတ်အဲ့ဒါဟိုဒီလောကတွေမှာဟုတ်ကဲ့ဘာမှဖြစ်သေးခင်တော့ကျွန်တော် fight movie မှာလောပြီးတော့ထွက်သွားတဲ့အချိန်ပေါ့ဟုတ်အဲ့မလို့ဖြစ်တာတော့ကြာပြီပေါ့တော်တော်ကြာပြီဟုတ်လုပ်တယ်ပေါ့လို handmade ကိုယ်တိုင်လုပ်တာဟုတ်အဲ့ဒီကျွန်တော် handicraft တွေစိတ်ဝင်စားတယ်ဟိုဒီအဲဘုရေပကြီးရေအဲ့ဒါတွေလည်းစိတ်ဝင်စားတယ်ဟုတ်အဲ့တော့ဘယ်နှမျိုးတော့ဘယ်နှမျိုးလဲဘယ်လိုပုံစံနဲ့ဘယ်လိုမျိုးလုပ်တတ်တာများလဲဘာတွေဘာနဲ့အသုံးပြုလုပ်တာများလဲအဓိကတော့ဒီ materials ကတော့ဒီစက်ကူပါမယ်တစ်သားပါမယ်အဲ့ဒီဟာတွေပေါ့ accessories တွေပါမယ်ပေါ့အဲ့ဒါတွေကများပါတယ်ဟုတ်အဲ့လေရောအခုပြန်ပြီးတော့အမှတ်တရကိုဒီကိုဗစ်ကာလမှာဆိုလဲလိုမျိုးဟုတ်တယ်အားနားနေရတဲ့ခင်ဗျာဟုတ်တယ်ပြန်လုတ်ဖြစ်လာလုတ်ဖို့အစီအစဉ်ရှိသေးလားအဲ့ဘက်မလဲပဲကျွန်တော်အပင်ဆိုင်တဲ့ဘက်လဲကျွန်တော်ဒီ cutters တွေဒီ cutters တွေကိုစိုက်ရတဲ့ဟာကိုသဘောကျနေပါတော့ cutters တွေလေးလာရတယ်ဒီစူးပင်လေးတွေပဲအဲ့ဒါလေးတွေကိုလေးလာပြီးတော့စိုက်ရတာ
အပန်းလေးတွေပွင့်လာတဲ့ဟာလေးတွေကြည်ရတာအဲ့ဒါလေးမျိုးဆက်တာလေးတွေကအဲ့ဒါလေးလာပြည့်နေတယ်နော်အဲ့လေးလာပြည့်နေတယ်ဆိုတော့အဲ့ဒါလေးကိုအဲ့တော့ပရိသတ်တွေကျွန်တော်တို့ကဒီကက်တက်စ်ချစ်သူများဆိုတဲ့ group ရှိရယ်လေအဲ့ group ထဲမှာပဲကျွန်တော်အပြန်အလှန်ပြောဆိုနေရတဲ့လေးပဲရှိပါတယ်။ဟောကျန်တာကတော့အတိတ်အတိုင်းအာဒါပရိသတ်တွေကိုဒီကလောက်ပြမယ်ပါညာတော့မဟုတ်ပါဘူး။ဟုတ်